မလ14ရက်နေ့ကလင်းငယ်လေးတစ်စင်းမိုးမျောတိုင်းရဲ့တိုက်ခေါင်မှုရဟရင်စင်သက်ကွက်မှာအောင်မြင်မြင်စင်သက်နိုင်ခဲ့ပါတယ်။တောင်ပင်ပါရဲ့လင်းရင်တစ်စင်းမြေပြင်အချက်ပြစနစ်မပါဘဲနဲ့နေရာချင်းချင်းလေးမှာရအောင်လို့လင်းရင်စင်သက်နိုင်ခဲ့တာဒါပထမအဦးဆုံးချိန်ဖြစ်ပါတယ်။ဒူဝိုင်းမြို့ကနာမည်ကျော်မိုးမျောတိုက်ခေါင်မှုနေရာချင်းချင်းလေးမှာလင်းရင်ကိုစင်သက်ပြနိုင်သူကအသက်39နှစ်အရွယ်စွန့်စားတရုတ်ပြလင်းရင်မှုဖြစ်သူလုခ်ဇက်ပီလာဖြစ်ပြီးတော့လေရင်ပြေးလန့်အတွက်မီတာ20ပဲရှိတဲ့ရဟရင်စင်းကွင်းမှာဆင်းသက်နိုင်ခဲ့တာဖြစ်ပါတယ်။သူကလေရင်ဆင်းဖို့3ချိန်မြောက်ကြိုးစားသွားပြီးတော့မှအောင်မြင်သွားတာပါ။ရဟရင်ဆင်းသက်အခွက်ကလည်းလေထဲပေအမြင့်600ကျော်မှတည်ရှိပါတယ်။အဲ့ဒီဒူဘိုင်းမြို့ကအထက်ပေါင်း56ထက်မြင့်တဲ့နာမည်ကျော်ဘူရာအယ်အာရဖ်ဟိုတယ်ကတညတဲခိုစီဈေးအမြင့်ဆုံးဒေါ်လာ2000ကျွဲထိဈေးကြီးတဲ့ဟိုတယ်ဖြစ်ပြီးတော့အဲ့ဒီဟိုတယ်ကဟောလိဝုဒ်ရဲ့တဲ့ရဲ့ရင်ပေါ်စွန့်စားရုပ်ရှင်ကားတွေမှလည်းပါဝင်တတ်တာဖြစ်ပါတယ်။အခုစွန့်စားမှုကိုလုပ်ဖို့တော့လေရင်မှုက2021ခုနှစ်ထဲကအကြိမ်ပေါင်း650အစံလေ့ကျင့်ခဲ့ရပါတယ်။အဲ့ဒီကသူ့ရဲ့အကွက်ပြောင်းမှုအဆုံးသက်တော့သူကအဲ့မြေပြင်ကွက်လက်လေးမှာမုန်လက်ကပေါ်အဝိုင်းပတ်လေရင်မောင်းပြီးတော့တိုက်ခေါင်မိုးပေါ်ကနေပြီးတော့လေရင်နဲ့တိုင်ပင်ထုတ်ပြသွားခဲ့ပါတယ်။လေထိုးစကားတူတွေပေါင်းရယ်ဆက်လက်နဲ့ပြည်စီနဲ့ပုံတူထုတ်လုပ်ထားတဲ့ပစ္စည်းပုံစံမျိုးစုံနဲ့အမျိုး30ကျော်ပါတယ်။ Check နိုင်ငံကုမ္ပဏီတို့စစ်ဘက်ဆိုင်ရာပစ္စည်းအထူးရောင်းနေတယ်မှာနောက်ဆုံး HIMARS Future ဒုံးပစ္စည်းနှစ်ပါပါလာပြီးတော့တကယ် site to guide to ထုတ်လုပ်ထားတာဖြစ်ပါတယ်။ဒီပစ္စည်းတွေဘယ်ကဝယ်ယူလဲဆိုတာမပြောပေမဲ့လည်း Ukraine ကိုရောက်ရင်လည်းရောက်သွားနိုင်တယ်လို့ကုမ္ပဏီကပြောပါတယ်။ဒီစစ်သုံးပစ္စည်းအထူးရောင်းတွေကလူလုံပိုးသားနဲ့ချုပ်လုပ်ထားပြီးတော့ Radar နဲ့ကျင့်လဲအပူဓာတ်ထုတ်လုပ်တဲ့တကယ် asset လိုမျိုးတွေ့ရပါတယ်။ကားတို့တစီကိုလေမထုတ်ခင်ခောက်ပြီးတော့အထုတ်သေးထိုင်ထားရင်စစ်သား2ယောက်ကနေ4ယောက်ကတဲမနိုင်ပြီးတော့တုံးငန်းနေဆိုရင်တော့10မိနစ်လေထိုးတာနဲ့ကားပုံဖြစ်သွားနိုင်ပါလိမ့်ကမ္ဘာမှာရုရှားယူကရိန်းစစ်ပွဲကြီးဖြစ်ပွားနေချိန်မှာအနောက်နိုင်ငံထုတ်တင်ကားနဲ့စစ်လက်နက်ပစ္စည်းတွေဝယ်လိုအားမြင့်တက်နေသလိုအခုလိုအယောင်ဆောင်စစ်ပစ္စည်းတွေလည်းအဝယ်လိုက်ပြီးတော့ဒီကုမ္ပဏီကအလုပ်ဖြစ်နေတာပါအထူးကြဆိုရင်တော့ရုရှားစစ်ပွဲစတင်ခဲ့တဲ့ကသူတို့ထုတ်လုပ်တဲ့ပစ္စည်းတွေအဝယ်လိုက်လာတာအခုသူတို့လုပ်ငန်းကယာနှုန်းဖြင့်ကြီးထွားလာပါတယ်သူတို့ထုတ်တဲ့လေးမုတ်ကအတူရောင်တစည်းကလည်းအမျိုးအစားကိုလိုက်ပြီးတော့ဒေါ်လာ1000ကနေပြီးတော့ဒေါ်လာ3000အထိကျသင့်ပါတယ်မလ14ရက်နေ့ရုရှားနိုင်ငံအရှေ့တောင်ပိုင်းခီးစင်မှာတော့ရုရှားသမ္မတဗလာဒီမီယာပူတင် MI171A2 ရဟတ်ယာဉ်အသွေးယူမောင်းနေမှုကိုစစ်ဆေးခဲ့ပါတယ်သမ္မတပူတင်ကရုရှားပြည်ထောင်စုတွေကဘူရတီးယားနိုင်ငံလေးရဲ့ဦးလံဦးရဲရဟယင်စက်ရုံကရဟယင်မောင်းလေ့ကျင့်ခန်းထဲမှာကွန်ပျူတာစနစ်နဲ့ပြန်တန်းခီးစဉ်အတူလေးတစ်ခုတွေစမ်းသပ်မောင်းနှင်ခဲ့ပါတယ်။သူ့ရဲ့ခီးစဉ်မှာလိုက်ပါလာတဲ့ဒေတာခေါင်းဆောင်နေတဲ့အတူသမ္မတပူတင်ကစက်ရုံကိုလှည့်လည်ကြည့်ရှုပြီးတော့အလုပ်သမားတွေကိုလည်းမိန်ကွန်းခက်ရှိရှိတစ်ခုခြွေသွားတော့အနောက်နိုင်ငံတွေကပိတ်ဆို့တန်းခတ်ထားတဲ့ကြားကခိုင်ခိုင်မာမာရှိနေတဲ့ရုရှားရဲ့စီးပွားရေးစွန့်အားဆိုပြီးတော့သမ္မတကချီးကျူးပြောကြားသွားပါတယ်။အနောက်နိုင်ငံတွေကမကြုံစဘူးအောင်များပြားတဲ့အရေးယူပိတ်ဆို့မှုတွေလုပ်နေပေမဲ့ရုရှားစီးပွားရေးကထင်ထားတာထက်တောင်မှပိုပြီးတော့အားကောင်းနေတယ်လို့အခုလိုပြောသွားပါတယ်။ Fundamentalne Asnova Asnova ရုရှားစီးပွားရေးကိုပိုကောင်းအောင်လုပ်နိုင်ခဲ့တယ်။အတွင်းအားလိုက်ပြီးတော့နိုင်ငံပြိုကျမယ်လို့ပြောပေမဲ့လည်းရုရှားကထင်ထားတာထက်ပိုပြီးတော့ခိုင်မာအားကောင်းတယ်လို့သမ္မတပူတင်ကပြောပါတယ်။ရန်သူကစစ်ရုံတွေရပ်တန့်ဗနာရေးစနစ်ပြိုလဲသွားပြီးတော့ဆန္ဒပြမှုတွေနဲ့နိုင်ငံအတွင်းမှာလိုက်စားပြိုကျဖို့ညှော်နေပေမဲ့လည်းဖြစ်မလာပါဘူးလို့သူကဆိုပါတယ်။မော်စကိုမြို့တော်ရဲ့အရှိတ်မိုင်မောင်း3000နီးပါးကဘူရတီးယားသမ္မတနိုင်ငံမှာရှိတဲ့ဦးလံဦးတဲ Aviation စစ်ရုံက1939ခုနှစ်ကတည်းကတည်ထောင်ထားတာဖြစ်ပြီးတော့ရုရှားတပ်ဖွဲ့တွေအတွက်စစ်ရဟယင်တွေထုတ်ပေးနေတဲ့စစ်ရုံဖြစ်ပါတယ်။ဆောင်းရာသီကျောင်းပိတ်ရဲ့အတွင်းမှာကျောင်းတွေပြန်ဖွင့်တော့ကျောင်းသားတွေကြီးပဲတွေ့ရတဲ့အာဖဂန်တက္ကသိုလ်ဖြစ်ပါတယ်။ကမ္ဘာအမျိုးသမီးအခွင့်အရေးကိုဂုဏ်ပြုတဲ့မလာရှိရဲ့နိုင်ငံတကာအမျိုးသမီးများနေ့မရောက်ခင်နှစ်ရက်မှာပဲမလာ6ရက်နေ့အာဖဂန်နစ္စတန်နိုင်ငံမှာကျောင်းသူတွေကျောင်းတက်ခွင့်မရပဲနဲ့ကျောင်းသားတွေကြီးတက်တက်နဲ့အဲ့လိုတက္ကသိုလ်တွေပြန်ဖွင့်ခဲ့တာပါ။တာလီဘန်အုပ်ချုပ်မှုအောက်မှာရှိတဲ့အာဖဂန်နစ္စတန်နိုင်ငံမှာချမှတ်ထားတဲ့အမျိုးသမီးတွေအတွက်ကန့်သတ်ချက်တွေအများကြီးထဲမှာတော့အစ်စ်မြင့်ပညာတင်ခွင့်မရှိတာလည်းပါပါတယ်။သူတို့တက်လာကစားကတော့အရင်ကမိန်းကလေးတွေကြောင်းတက်ရင်ဘလို့ဝစ်ဆင်ရမယ်အိမ်ကအမျိုးသားတူဦးကျောင်းကိုလိုက်ပို့ရမယ်လို့ပြောခဲ့တာကနေပြီးတော့အခုပိုတင်းကျက်ပြီးတော့ကျောင်းမတက်ရတဲ့အခြေအနေအထိဖြစ်သွားပါတယ်
နိုင်ငံကိုအုပ်ချုပ်နေတဲ့တာလီဘန်တွေကဒီကန့်သက်ချက်ကယာယီပဲဖြစ်မယ်လို့ပြောထားပေမဲ့မိန်းကလေးတွေအတွက်အလဲတန်းကြောင်းနေတာမှပိတ်ထားတာတစ်နှစ်ကျော်သွားပါပြီ။ပညာရေးပြင်တခြားနယ်ပယ်တွေမှာလည်းအမျိုးသမီးတွေကိုကန့်သက်မှုတွေမျိုးစုံလှုပ်ထားတာမှာတော့အမျိုးသမီးတွေအစိုးရအလုပ်တွေကနေဖြုတ်ခံရ၎င်းဆိုရင်လည်းအရန်နှိမ်ပေးတာမျိုးတွေနဲ့ကြုံရပါတယ်။ဒါအပြင်အမျိုးသမီးတွေကပန်းချီပွဲစီအားကစားရုံတို့ကိုလည်းမသွားရတဲ့အပြင်အိမ်ပြင်ထွက်ရင်လည်းဒီကိုယ်လုံးလုံအောင်ဖုံးကွယ်ခိုင်းထားပါရဲ့။တယ်လီဖုန်းမှာဗီဒီယိုတိုလေးတွေဖန်နေနိုင်တဲ့ TikTok application ကိုတရုတ်ကုမ္ပဏီကပိုင်တာတရုတ်အစိုးရကွန်မြူနတီပါတီ CPP တို့နဲ့ဆက်ဆက်မှုရှိနိုင်တာကြောင့်ပြဿနာတက်နေပါတယ်။အမေရိကန်ပြည်အောင်စုကနေဒါဥရောပသမဂ္ဂတို့ကအစိုးရနဲ့ပတ်သက်တဲ့ဖုန်းတို့ကွန်ပျူတာတို့မှာ TikTok app ကိုတားမြစ်ထားသလိုသူတို့နိုင်ငံတွေမှာလုံးဝမသုံးဖို့နှိုးဆော်မှုတွေလည်းရှိပါတယ်။ TikTok ကိုထွင်တဲ့ Bytedance ကုမ္ပဏီကတော့တရုတ် CPP နဲ့ဆက်ဆက်မှုမရှိပါဘူးလို့ပြောပြီးတော့အသုံးပြုသူတွေရဲ့အချက်အလက်တွေကိုတရုတ်အစိုးရကမပေးပါဘူးလို့ကုမ္ပဏီအတွက်အာမခံခုခံပြောဆိုပါတယ်။အမေရိကန်အစိုးရကိုလုံခြုံရေးအာမခံမှုအတွက်လည်းအမေရိကန်ကအသုံးပြုသူတွေရဲ့အချက်အလက်တွေကိုတော့အမေရိကန်ပြည်အောင်စု Texas ပြည်နယ်မှာအခြေစိုက်တဲ့ Oracle နည်းပညာကုမ္ပဏီကိုရွှေ့လိုက်ပြီးတော့အပိုဆောင်သိမ်းထားတဲ့ backup အချက်အလက်တွေကိုအမေရိကန်နဲ့စင်ကာပူတို့မှာထားပါတယ်။အမေရိကန်အစိုးရကိုအာမခံနိုင်မှု TikTok app ကိုအသုံးပြုသူတွေရဲ့အချက်အလက်လုံခြုံရေးအတွက်Bytedance ကဒေါ်လာ10,000ချီသုံးစွဲထားပေမဲ့2022ခုနှစ်နှစ်ကုန်ပိုင်းကပဲ TikTok အသုံးပြုတဲ့သတင်းတောက်နှစ်ယောက်ရဲ့အချက်အလက်တွေကိုသူတို့အလုပ်သမားတွေရယူခဲ့တယ်ဆိုတဲ့သတင်းထွက်လာခဲ့ပါတယ်။နောက်ပိုင်းမှာအဲ့ဒီအလုပ်သမားတွေကိုသူတို့အလုပ်ဖြုတ်လိုက်ရပါတယ်။ TikTok ကိုပိတ်ပင်တာနဲ့ပတ်သက်ပြီးတော့ဒါကိုတရုတ်ကဘယ်လိုတုံ့ပြန်လဲဆိုရင်တော့အမေရိကန်ကအခုလိုတားမြစ်မှုဟာသူတို့စိတ်မလုံးတာကိုပြသနေပြီးတော့အာဏာအလွဲသုံးစားမှုဖြစ်ပါတယ်လို့ပြောပါတယ်။တစ်ချိန်တည်းမှာပဲတရုတ်နိုင်ငံမှာလည်း TikTok ကိုသုံးလို့မရပါဘူး။တရုတ်ကတခြားလူမှုကွန်ရက်စာမျက်နှာတွေဖြစ်တဲ့ YouTube, Twitter, Facebook, Instagram စာမျက်နှာတို့ကိုလည်းပိတ်ထားတာဖြစ်ပါရဲ့ရှင်။